1966 ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်1210နိုင်ငံတော်ကုသန်းရောင်းဝယ်ရေးဖန်ဟင်္သဒဗန်ခွဲအယူခံတရက်လိုနှစ်ဦးဆက်ပါတော့အယူခံတရက်ခံဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည်။နိုင်ငံတော်တရားရုံးချုပ်တရမပထမအယူခံမှုတရားသူကြီးဦးချစ်ရှိတွင်နိုင်ငံတော်ကုသန်းရောင်းဝယ်ရေးဖန်ဟင်္သဒဗန်ခွဲအယူခံတရက်လိုနှင့်ဦးဆက်ပါတော့အယူခံတရက်ခံအပေါင်ဒီဂရီရရှိပြီးဇာတိပြုလုပ်၍အပေါင်ခံပစ္စည်းကိုလေးလံရောင်းချပြီးချင်းမပြေကျန်ရှိသောငွေအတွက် personal decree တောင်းဆိုခြင်းခရိုင်တရမယုံမှချမှတ်သောအမိတ်ကိုအယူခံဝင်ခွင့်ရှိမရှိတရမကျင်ထုံးအမိတ်34နေဥပဒေ34 personal decree အမိတ်ချမှတ်ပေးနိုင်မပေးနိုင်ဆုံးဖြတ်ချက်အပေါင်ဒီဂရီရရှိပြီးနောက်ထိုအပေါင်ဒီဂရီအရာဇာတိပြုလုပ်၍အပေါင်ခံပစ္စည်းကိုလေးလံပြည့်ရာမူလအပေါင်ဒီဂရီရငွေအတိုင်းမရရှိသည့်ဖြင့်မပြေကျန်ရှိသောငွေအတွက် personal decree ကိုစရိတ်နှင့်တကွချမှတ်ပေးရန်လျှောက်ထားခြင်းကိုခရိုင်တရမယုံကခွင့်မပြုနိုင်ကြောင်းအမိတ်ချမှတ်ခြင်းနှင့်ဆက်လျင်း၍အယူခံဝင်နိုင်သည်တရမကျင်ထုံးအမိတ်34နိဥပဒေ34အညီလေးလံရောင်းချပြီး3နှစ်ကြာမှတရနိုင်ကတရရှုံးများအပေါ်ရယံရှိသည့်ကြံငွေအတွက် personal decree တောင်းဆိုခြင်းကိုအမိတ်ချမှတ်ပေးနိုင်သည်အယူခံတရလိုအတွက်ဥပချံအယူခံတရခံအတွက်ဥပတန်တင့်နှင့်ဥပကျော်တရားသူကြီးဦးချစ်ရမှုတွင်နိုင်ငံတော်ကုသန်းရောင်းဝယ်ရေးဘဏ်ဟင်္သဒဗန်ခွဲခဟင်္သဒမြို့ခရိုင်တရမတရားသူကြီးယုံ1962ခုနှစ်တရမကြီးမှုအမှတ်5တွင်1966ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ခါချမှတ်သောအမိတ်ကိုမကျေနပ်သဖြင့်အယူခံဝင်လာခြင်းဖြစ်သည်အမှုအဖြစ်အပျက်အကြောင်းချင်းရာနှင့်ပတ်သက်၍အောက်ယုံစီရင်ချက်တွင်ပြည့်စုံစွာဖော်ပြထားပြီးဖြစ်ရကထက်လောင်၍ဖော်ပြရန်မလိုပေနိုင်ငံတော်ကုသန်းရောင်းဝယ်ရေးဘဏ်သည်အယူခံတရခံများမူလတရခံများဖြစ်ကြသောဦးဆက်ဒေါ်တန်းညွန့်ဒေါ်ငွေရှင်သေဆုံး၎င်း၏တရဝင်ကိုယ်စားလှယ်ဒေါ်မာစိန်တို့အပေါ်တွင်အပေါင်ဒီဂရီရပြီးဖြစ်သည်ထိုအပေါင်ဒီဂရီအရာဇာတိပြုလုပ်၍ကြံခင်းမျိုးရှိအပေါင်ခံတိုက်ကိုတရဝင်လေလံပြည်ရာ၌လေလံဆွဲမည်သူမရှိသဖြင့်တရနိုင်ဘဏ်ကားပင်လည်းရင်ငွေ6000ဖြင့်လေလံဆွဲယူပြီးဖြစ်သည်ထိုလေလံကိုလည်းအတည်ပြုပြီးဖြစ်သည်တရနိုင်ဘဏ်ကလည်းရုံးတော်ကထုတ်ပေးသောအယောင်လက်မှတ်ကိုရရှိပြီးဖြစ်သည်တို့ရာတွင်မူလကအပေါင်ဒီဂရီရငွေအတိုင်းမရရှိပေလေလံဆွဲသောငွေ6000ကိုခုနှိမ်လျင်ငွေပေါင်း34,089ပြားရောနေနေပေသည်ထို့ကြောင့်တရနိုင်ဘဏ်ကထိုငွေအတွက်တရရှုံးများအပေါ်တွင်ပုဂ္ဂလိကဒီဂရီ personal degree ကိုတရားစရိတ်နှင့်တကွချမှတ်ပေးရန်လျှောက်ထားလေသည်ပညာရှိခရိုင်တရမတရားသူကြီးသည်ထိုလျှောက်လွှာနှင့်နှစ်ဖက်သောပညာရှိရှေးနေကြီးများကိုကြားနာပြီးစဉ်စားဝေဖန်သုံးသက်ရာ၌အချင်းဖြစ်တိုက်အိမ်ကိုလေးလံဖြင့်ရောင်းခြင်းကိစ္စတွင်တရားဝင်သည်ဟုယူဆပြီးထိုလေးလံကိုပယ်ဖြတ်မပေးနိုင်ဟုအမိန့်ချမှတ်ခဲ့လေသည်တို့ရာတွင်ခြံမူးနှင့်ဗန်ဘီဟာတဲ့အမှုကိုကိုးကား၍တရနိုင်ဗန်သည်မပြေကျန်ရှိသောငွေအတွက်personal decree တောင်းဆိုခြင်းကိုခွင့်မပြုနိုင်ကြောင်းအမိတ်ချမှတ်ခဲ့သည်အယူခံတရလိုပညာရှိရှိနေကြီးဥပချံကပညာရှိအောက်ယုံတရားသူကြီးချမှတ်သောအမိတ်ကိုအယူခံဝင်နိုင်ပါသည်ဟုတင်ပြသွားသည်ရင်းကဲ့သို့တင်ပြရာ၌ရက်ထန်လာ
Halaji ne Mang Sakaba Nin ne Shamukan ko Mutu Kalupan Tong Amuru ko Dimjadwadi Ikeisa ne Yukanda Yakamya e Pinyashi Shineji mia Pijado Uba dan Din ne Uba Joruka Nye Mabwaba Hu Winkandwadi Salaju Uba Janka Dimjayadwin Aoyong Pinyashi Diadu Chidi Amugo Amate Chamaya Night Ubede ne lio nizwa, mabula uba, de yama gentong, me donza le, ni ubede, don, le ne and ye, masang ya keba, to ubede biatan jamma, jonga, malomania, pipadi, lagamji, au yom, jinashi diatuji, gugado, si in tongo, diatuji di, de loe a de be gau yuta badi, to a mootwin, pipjato, a janji and ne, Shaku amudwin chipjet do a jangjin adu ma du ni mu mishi jaba. To chang, to si in tongu a go ga biu jui. A yu gan de yellow e shout a jago kuma biu jin ma. Ma yun ba di hu dim ya doa di. A yu gan de yakam ya e binya shi shi ni ji upa jo ga a chin pi. A bang kan do dai di. Li tang jo dan ba di. Banga le. Li tang jo dan chang ya piet ha ba di. Panga, chow tang nip, pian sim yi, shap yat ha di ko, a yugan de yakam yaga, madi jaba, a chimpsi dai ko, li lan din yan, yonga, jinya di ko le, madi jaba, li lan pjiti ko le, madi jaba, shaku, a yugan de yakam ya abo, personal degree yalu chow, pan, chow tado, a kama da la yin, di badi, to chow, ido, dambu miaswa, shido, dai ko, Jangwe, chow tang te pin, Lilan, sway you jim ma, madiaba the pin, pepia baby, banka, shout ha do, personal degree, yalo mugo le, jiju huin, mabu dim ba, hu shall le doa di, yamugo, chano di, they say we pen don't da di, yuganda yakam yaka, a chimpsi daigo, nangano gudan yangwe ye pen twin, bong nan ta di ma, and yamatwa be, A jinle mabe, a dole mabe the pin, panga, a bong tigari yalo mu pin, the young swesu yang night, as you can de yakam yang di, shong yi, the manza yashi donya le, shong do la yao jui, matuti the pin, shong ga, a mugo, the pata jana bi, banama tigari bila bi, now chow la dwin, as you can de yakam yanga, a bong tigari ko, be set him shi doja, panga, Now song pei, digari ya lu chang dang so bhi lai jin, sari mu pun le di. To sari mu nai, abang khan ta do dai gu li lan din yao cha yin dang so di. Shingge du, now song pei digari dang so do akha nai do lakang, sari mu pun do akha nai do lakang. Ayu khan da ye khan miya tan du, xiong ka nuti thok do le, ayu khan da ye khan miya di, xiong du la yao chim shi jia bhi. To now, Daigo, Lilandin, Yue Yang Chaya, Jinya, Nido Lakang, Lilandin, Yang Chaya, Nido Lakang, you can the Yakanu Bama, Nidu the Udi Yang Mia Lan, Yue Mabioso Jabe, Daigo, Lilandin, Yang Chabi, Don't Ne Jam Ma, the Yanai, Banga, the Yashomia Abo, Yayan, Shidi, Jangwe Adwa, Personal Degree, Shouta, Dangsu Mada Lajin, the Yashomia Ga, Laya gang kwa chen pshit di, lakang pin, to dai gu, bong nan zin akaka, lakang dai di, gan na ne wei pi, alon si ga do niya duin pshit jui, ani ana duin, si miya, sai miya, si do jang, dambu twa li di. Do ya duin, gan ba biu da pin, to di da duin, si zain le mshi, si ga mu le mshi do be, acha niya miya du, yang shui dwa yao niya da pin, To di da duin, shakin ga ge du, si ga jin mishi, dambu le matua pshini di, a chim shi dai di, nyin ni, kai ngase miya da le yin, wi di su di, gamba ga le, da pshi pshi, biu la da pshin, dai yi, dambu ma, yu yu dwa di, to jang bin le yin, panga, bin sin yui, ya pshia ya duin, to dai gu, ngui, chow tang lao bin, dan di hu, chesu ta di, Daigo, Lilan Bia, Night, Mudwe, She,
Bile seeing kansa aja, swemi dumia, shido nyale, mui chowtong a tea, dam beja be. Panga, show e quimbuta go ju jue, lilango swaya night, dumia, mabedong, mui chowtong a tea, dajue baby, lilan swayu tali di, to daigo, lilan swayu be now, panga, mu boshi, mui de danai dumia are lilan yang yang night. ဝယ်မိသူမြည်သူမြမရှိပေဖော်ပြခဲ့ပြီးတော့တရမကျင်ထုံးအမေမြို့ဥပဒေများအရာဆိုလည်းရင်ကျန်ရှိသောငွေအတွက်ရုံးကဖာစနယ်ဒီဂရီချပေးရမည်ဟုအတိအလင်းဖော်ပြထားသည်ယခုအမှုတွင်ချန်မူတစ်အမှုနိုင်ချမှတ်သောသဘောတရားများကိုအောက်ယုံပညာရှိတရားသူကြီးကလွယ်မှာပြီးအတိပယ်ကောက်ယူထားသဖြင့်၎င်း၏အကြောင်းပြချက်ကိုကျွန်ုပ်လက်မခံနိုင်ပေအထက်ဖော်ပြပါအကြောင်းများကြောင့်အောက်ယုံတရားသူကြီးထောင်900ချောက်ဆက်ချောက်ခု